ကျွန်တော်တို့ရပ်ဖွဲ့ကြီးတွေဆိုတာဒီမိုကရေစီရှင်တန်ရေးအတွက်တွားနေတဲ့ဖွဲ့စည်းရေးဖြစ်တဲ့အတွက်လက်ရှိဆက်အာဏာသိမ်းထားတဲ့ဟာတွေအကုန်လုံးစန့်ကျင်သဘင်ပေါက်ပါတယ်ကျွန်တော်တို့ဒီနေ့ထွက်လာတယ်ဆိုတာအရင်ရက်တွေကသူတို့တွေတနတ်တွေဘယ်လောက်ပြစ်ပြစ်စနိုက်ပါတွေဘယ်လောက်ချောင်းပြစ်ပြစ်ကျွန်တော်တို့တွေမကြောက်ဘူးဆိုတာကိုကြားလာပါပဲ နောက်ထပ်ကျွန်တော်တို့တွေသွေးသွားလို့ဖြစ်ဘူးတွေးသွားရဲ့အာနာယူတွေတိုက်ကုန်မြဲသွားနိုင်မယ်နောက်ပြီးကျွန်တော်တို့ကိုကိုကိုတတိပေးရမယ်ကျွန်တော်ရှေ့ရရဲဘော်တွေအသက်တောင်ပေးသွားပြီကျွန်တော်တို့ကဘာမှတွေးထားစရာရှိသေးလို့လဲနောက်ဆုံးကျွန်တော်တို့မှာအသက်ပဲကျန်တော့တဲ့ပေးစရာ အာနာယူရဲမှာတော့သူတို့တင်တာတဲ့ပြည်သူတွေစီကအာနာတွေနဲ့ကျွန်တော်တို့ရဲဘော်တွေရဲ့အသက်သွေးတွေသွေးချင်းပြန်ဆက်ဖို့ရှိတယ်။အာနာယူရဲအခုဆိုဘလောက်ယူလဲဆိုတော့သူတို့ကိုတနတ်ချင်းချင်းပြန်ပြစ်တော့မယ်ဖြစ်တဲ့အတွက်စေးရုံတွေကြောင်းနေမှာတော့တက်ဆွဲနေပြီ။အဲ့ဒါဘာလို့ပြောတာလဲဆိုရင်တနတ်ချင်းချင်းရှင်ပြစ်တဲ့ကောင်တက်လာတော့ဒါသူရဲဘော်ကြောင်တဲ့ကောင်တွေပဲ။ ကျွန်တော်တို့မင်းအောင်လိုင်းနဲ့စေအောင်စုကကျွန်တော်တို့မတရားရယူထားတဲ့အာဏာတလားကျော်ပြီအဲ့တော့ကျွန်တော်တို့ကလမ်းမတိုက်ပွဲတွေတွေမဟုတ်ဘူးသူတို့ရဲ့မိသားစုတွေသူတို့ရဲ့စီးပွားရေးလုပ်ငန်းတွေအားစကျွန်တော်တို့တွေသပိတ်မောက်မဲ့ social banning day လုပ်မယ်လူအတိုင်းဝိုင်းနေဖွဲ့စည်းကြမယ်ကျွန်တော်တို့ရဲ့တနတ်တွေနဲ့တင်မအောင်မကြောက်တော့ဘူး အခုတော့ကျွန်တော်တို့ရဲ့အနာဂတ်တွေကရှင်တန်မှုမသေးကြတော့ဘူးအဲ့တော့ကျွန်တော်တို့ဒီတိုက်ပွဲနိုင်မှာဖြစ်မယ်အရေးတော်ဘုံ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 ကျေးဇူးတင်ပါတယ်ဦးဒီနီကိုကျေးဇူးပြုအပ်ပါတယ်ကျွန်တော်တို့နောက်ထပ်တယောက်အနေနဲ့ကျွန်တော်ကဗျာဆရာတယောက်ကိုထပ်မံပြီးဖိတ်ခေါ်ပါစေကဗျာဆရာဆရာဖြိုးဝင်းရိုက်ဖြစ်ပါတယ်ခင်ဗျာ ကျန်ကျုပ်တော်လက်ဆုပ်တွင်တို့ကြားရောက်နေရတော်လဲငါကမတုံလို့မငိုကြွေးကံတရားတို့ဤရိုက်ပုတ်ခြင်းတန်ချက်တို့ကြောင့်ငါဦးကောင်းသည်သွေးတန်တို့ဖြင့်ရဲရဲနီဤညွတ်ကမညွတ်သွေးတန်တို့ဖြင့်ရဲရဲနီဤညွတ်ကမညွတ် ကျွန်တော်မန်တီရေတော်ဘုံကာလာကြီးမှာမနေ့ခင်းရလုံးနှလုံးပွင့်ပြီဆိုတာနဲ့ကိုကိုကိုပြန်မေးပါတယ်။ဟဲ့ဖြိုးဝေးလိုက်ဟဲ့မောင်ဖြိုးဝေးဟဲ့မဖာဝမင်းသွေးနေပြီလား။ မင်းငါတို့ရဲ့တော်လန်ရေးကြီးမှာမင်းဘယ်လိုစိတ်ထဲမှမရှိတော့ဘူးလားကျွန်တော်ကိုကိုအမြဲပြန်မေးတယ်ကျွန်တော်ပြန်မေးရင်းတဲ့အတူခုနကကြပြအောင်ကျွန်တော်အနေနဲ့တစ်ခေါက်ရွတ်တယ်အဲ့ကြပြလူတိုင်းသိပါတယ်ဒီဘူเจ้าဆန်းအရန်ကြိုက်ခဲ့တဲ့အနိုင်မခံဆိုတဲ့ကြပါပါကျွန်တော်အဲ့ကြပြတပုံလုံးကိုကျွန်တော်ပြန်ရွတ်တယ်ဘာလို့လဲဆိုရင်ကျွန်တော်သွေးမေးခြင်းလို့ဒါပေမဲ့လမ်းမ
ကျွန်တော်တို့ကဒီဟာကိုတော်လန်နေတာကျွန်တော်တို့ကဘာလို့လဲဆိုရင်မတရားမှုဘလို့မတရားမှုလဲသူတို့လှုပ်ချင်တာလှုပ်လို့ရသွားတဲ့အချိန်မျိုးကျွန်တော်တို့လုံးဝပေးလို့မရဘူးဒီချိန်မှာတချို့တွေစိတ်ထဲကြနေမယ်တချို့တွေငါတို့မလှုပ်လဲဘာမှမဖြစ်ဘူးလဲဆိုရင်အဲ့ဒီလူကိုကျွန်တော်တို့ခေါ်ပါ
me pawe muale, the letter Abawe, the lady, Mace, Amy Najin, Narone to do La Bauma, so be Tonoro Sioma, Tonoro Lomsoma, Tonoro, let to a call you up, that Tonoro Diga Lobabe. At all, Tonor Dima Diga, Mandalima, Niara, Kushima, Mandalima, Wanko, Loda, Yan Ane, Lukin, Palazzo, Pia Zaima, Nema Pia Rejong, Nidia, and all Pia. ကျွန်တော်လုံးရှောက်ချရမယ်။ဘုရားမပေးရဘူး။ဘုရားမပေးရဘူး။အားလုံးဒီလိုလေ။နောက်ခုတင်ွယ်ဥတော်တိုင်းမှာကျွန်တော်သဘောကျရှိပါတယ်။ကျွန်တော်တို့ဒီဘူးဆယ်မုန်းကြီးကျွန်တော်တို့တောက်ကြပါတယ်။ဥပမာဖက်ဒရယ်ဆိုတာခွဲခွဲရေးဆိုတဲ့အမည်ကျွန်တော်တို့ညီနေတောင်းပေါ်မမြင်တော့ ဖက်ဒရယ်ဆိုတာနာတော့တနိုင်ငံလုံးအတွက်လိုအပ်ပါလားဆိုတာအဲ့တော့အချိန်လေးနည်းနည်းကြာသွားပြီဖြစ်တော့ကျွန်တော်ကြပြာရွတ်ပါမယ်ကျွန်တော်ရဲ့ကြပြာကတချို့မောင်ကျိုးဝေဆိုရင်တော်တော်များများသိပါတယ်ကြပြာရဲ့ခေါင်းစဉ်ကကျွန်တော်နိုင်ငံကနာဒကာကိုကြည့်တယ်အဲ့မှာအမေရိကန်ကားပေါ့ဖရူဘေးစတေရှင်ဆိုတာသူကရထားနဲ့ဟက်ပီနယူးယားမှာတနေရောင်သွားတယ် ไอ้ออสการ์สุดแล้วดูอ่ะไอ้ออสการ์สุดแล้วดูอ่ะเปลี่ยนมาดิเปลี่ยนมาได้เฉยๆดูแม้ขึ้นนี่แหละด้วยเยดิอ่ะกูไม้ไล่ไว้ดิตรุก็แพ้ดิแพ้พี่แล้วบามาไม่ใส่เองเนี่ยไอ้ออสการ์เนี่ยกองไอ้เยดิอ่ะก็นอกก็ตะเล่นน่ะปิดไล่ได้ซุดูไอ้ออสการ์ตีว่ะดิตีว่าแล้วไอ้เดียวซะซี้ดาบ่ไม่ป่าแล้วไอ้ลูกดูก็ตัดตาเล่นพี่แล้วตัวผีดิตัวมันบาเจ้ามาไม่ชินเลยตัวตัดฉิเลิกกูตัดตาเลย ကျွန်တော်လည်းတော့အခုကျွန်တော်တို့ညီကိုတွေတော်လိုင်းမှာကြာဆုံးသွားတဲ့သူရဲကောင်းတွေအဲ့တွေ့ကြွေးကိုပြန်ဆက်ရမယ်နော်အဲ့လိုမှမဟုတ်ရင်ငါတို့တက်ချင်လို့တက်တာဆိုတဲ့အဖြစ်မျိုးနဲ့အရင်ကြုံနေရမယ်ကျွန်တော်အဲ့လိုမျိုးဖြစ်မျိုးကျွန်တော်လည်းသိခံလို့မရဘူးအဲ့လိုသက်တမုံတွေကိုကျွန်တော်တို့ကပြည်သူခေါ်ရဖို့တည်နေအောင်ကြိုးစားပြီကျွန်တော်ကြပြရွတ်ပါမယ်သူတို့အော်စကာရဲ့နောက်ကျောင်းမ
Now, so do you see the Emma?
CDMO, William Domi, Gawe, Bijaba, CDMA, Tulu, Jenny, I do, Jenny, Bosima, Ataba, CDMO, to not a low one, Mavane, Lambo, Tole, CDMO, Gone, Mataba, Shepard, young man, CDMO, Gone, Mataba. Tomale, Dame, Yala, Male, Dura, Yala, Federal Democracy, Yashi, Good to know. Now, tell me, good to know. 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 Good